Apollo là, le bébé, je suis désolé, je me suis dit, je suis désolé, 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 သူတို့ကပြန်အလူလုတ်ချင်တယ်ဆိုမှကျွန်တော်ခုဒီနေ့ကျတော့မွားရွာနဲ့တော့ဒီမှာရွာရွာတွေနဲ့တော့အဲအစမပြေမှုတွေကြားထဲမှာဒီမီးပွားတွေရောက်နေပါတယ်နော်အဲလာစားကြပါဦးလို့အားလုံးကိုဖိတ်ခေါ်ပါတယ်နော်ဆက်ကြပါဦးလာစားကြပါအဲဒါကျွန်တော်ပါစားကြပါအလူလုတ်တာမဆက်လာဘွတ်တာဆန်တာမှာတော့မီးပွားတို့ဆန်တာမှာပါအများကြီးချက်ခါတော့မြန်မာတနိုင်ငံလုံးစားရအစားဖို့တက်လောက်ခါရဖြစ်ပါတယ်နော်ရှေရပါကြီးရှေနော်ဒီမှာချရတော့ရောက်ချင်လို့ဘယ်လိုတော့နေတယ်လို့အဲညာနောက်ဘယ်လိုတော့နေတယ်လို့ရောရှေရှေနော်ဒီမှာကြည့်လို့လေသုံးကတစ်ချောင်းပဲငိုးမှုတွေရောအိုးအိုးရှိတယ်နော်မကန်ရရသုံးရှိတယ်အများကြီးချက်ထားတာဆိုတော့နော်အဲဒီလိုလိုရှိတယ်လို့အလုပ်လုပ်လို့ဒီကနေ့ဆက်ပြီးလာဒီမှာရောလိုက်ကွယ်အဲဒါပါအဲ့ဒါမင်းတော့ကောင်းတော့ကောင်းလို့ဝင်ပြောခံကြတာအားပြန်လူပီးနေရဖြစ်ပါတယ်အဲကျန်တူမှာပါစေဆန္ဒပါစေပါစေပါစေအခုဒီစီရအလုပ်ဆက်လာထားလဲပါစေကျော်အဲအလုပ်ချင်းကျော်နေနေရောင်ကျော်ခံပြချင်လို့ဘာလို့ရကောနာကောနာအစမြန်ကြီးဖက်ပေါ်ပါနေတာဒီမှာအားလုံးနေစနေပြပါစေနောက်ကိုကြာလို့ရှင်ပူပေးမကိုကလူနိုင်တန်းနိုင်ကြပါစေနော်ကျေပါပေးရစနေပြပါစေဒီဝေလူပဲတဲ့အလုပ်ရှင်လေးပဲ ဒီထက်မကချမ်းသာပါစေကျေပါပါပေးရစနေပြပါစေဒီတော့ဆိုတော့ဒီမှာပါစေနှလုံးနဲ့ဝက်ချက်တာတော့ဒီမှာကြီးလဲဟုတ်ဒီမှာဒေဟုံးသလုံးနဲ့ကြီးလဲကြအောင်ဒီမှာဟူးဒီမှာပကံသေးတဲ့လူတွေနဲ့ကြီးလဲကြီးရတော့ဒီမှာမြန်မာတနင်္ဂနွန်းလာမှာကြီးလို့ရမယ်ဒီမှာမများနေမများကြီးဒီမှာအဲပါစေပြင်းနေနော်လက်ဆောင်ကြီးကံပေးဦးနော်နာကလေးတွေရောအများကြီးပဲနော်ကဲကဲကြာကြာပေးမလာနိုင်တဲ့လူတွေရောလက်ပတ်
หมดอ่ะนี่มาก็ไปบาร์ที่ตอนนั้นอยู่อ่ะเขาคงไปที่นั่นอะไรก็ไม่รู้ที่นี่รู้ยามาที่นี่มาช่วยหน่อยเพราะคนละตัวนี้เลยเจ้าตัวนี้จะเป็นรูปเป็นไหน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 เจ้าตัวนี้จะเป็นรูปเป็
မကြည့်ကြဘူးအဖွားပေးထားဒီဒီမှကြည့်ပြင်ခဲ့တာပညာရှိအောင်လဲစူးစမ်းတော့မရှိတဲ့လူကိုဒီကိုလည်းပြန်ပြီးလူမှာဟုတ်ကဲ့ပါဘောတနေ့တော့ကပေါ့လေနော်အဖွားတော့ပေါ့လေနော်ကွာဒီဗီဒီယိုပြင်လိုက်လို့အဖွားတော့ပေါ့လေနော်အဖွားတော့ရဲ့စိတ်သက်ကိုလေးစားလို့ချစ်ခင်လို့ဆိုမှပတ်စံပြန်လာပေးခိုင်းတဲ့ပတ်စံတွေလည်းရှိတယ်ဘယ်လောက်ပေးတာလို့ထင်တာလားဘယ်လောက်ထင်တာလားတင်းလောက်ထင်တယ်တမီးကဘယ်လောက်ထင်တာလားဆယ်ဒင်းကျော်ဆယ်ဒင်းကျော်ဒါကြတော့ဆယ်ဒင်းနဲ့ဆယ်ဒင်းဟွာဟွာကြတော့ကလေးရောကလေးရောလောက်ထင်နဲ့တင်းဟွာလောက်ပြန်ပေးလိုက်တာပေါ့လေနော်ဟွာဒီရဘယ်လောက်ထင်တာလားတန်ကြည့်လားဒီရဘယ်လောက်ထင်တာလားကြည့်လိုက်ကြအောင်ငါတင်လာ။ရဘလောက်တင်လာလဲတမီး။အေးအဲ့ဒါ30တင်း။ဒါလည်း30တင်း။20တော့အေးယူမခဲကင်ထားလိုက်အောင်ဒီက20။ဒါ4တင်း။ဒါ4တင်းပေါ့လေနော်အခု20နဲ့မှ4တင်းပြန်လာပေးတာပေါ့လေနော်။အဲပုံမှအ
အဆင်ပြေတော့မဟုတ်လို့နော်ဖာရိုရဲ့ရှေ့ရဲ့အတွက်ပေါ့လေနော်အဆင်ပြေတော့အခုဒူတမီဒူရဲ့ဒီပဲဆန်ကဟိုတရောကကျင်းတရားကြောင်းလာလူပေဒူရနေပြီမိဖာဒူကတာပူပြီးမှမရှိစင်းရတဲ့လူသူပူမှဒုက္ခကြတဲ့လူပြန်လူပေးပါမဟုတ်ယူထားပါလေနော်တမီတို့ပဲယူထားလိုက်လေနော်တမီးတို့အတွက်မှာအရေးကြီးရရုံနော်ယူထားလိုက်လေနော်တမီးရဲ့ပြင်ဦးသူပဲပြန်ယူတော့တမီးတို့လိုမရှိတဲ့ရှင်ရဲ့သားတို့ပြန်ပြီးတော့ပေးလိုက်ဒီတို့မေတို့တော့သားတို့တမီးတို့ရှိဖို့ဖို့လို့လာပဲလို့အရေးတမီးတို့လိုမရှိတဲ့ရှင်သားတို့ပြန်ပေးလိုက်ပြန်ယူတော့လဲဦးသူပဲဟုတ်ဘူးယူထားလိုက်ပါလေနော်အခုတရားကြတော့ပေါ့နေတော့အဖွားတို့အတွက်သမီးတို့အတွက်အရင်အရေးကြီးလို့တော့တအားတော့ပြန်ယူထားလိုက်နော်ယူထားလိုက်ပါယူထားလိုက်မဟုတ်ယူထားလိုက်ပါလေနော်အခုတရားကြတော့ပေါ့နော်အဖွားတို့ကိုနော်ပြန်အဖွားတို့ရဲ့စိတ်သက်ကိုလေးစားဖို့ပေါ့လေနော်တအားတော့သမီးတို့ကိုစိတ်သက်ကိုလေးစားလို့ဆိုမှပြန်လူပေးလိုက်တဲ့လူတွေရဲ့အလူရှင်တွေရဲ့နာမည်တွေမသိချင်ကြဘူးလားသိချင်တယ်သိချင်လားသမီးကသိချင်လားအားရသိချင်တယ်လားသိချင်တယ်အခုဒီပြန်လူခိုင်းတဲ့အလူရှင်တွေကြတော့ပေါ့လေနော်လေနော်ဂျွန်ဖော့ကွန်ဆန်ဆိုတဲ့ဟာကြတော့အလူငွေ3တိမီချီနာဥပပေါက်ဒေါ်နီလာမြင့်ကနေတော့တသိန်းစင်ကာပူမှာနေတဲ့ဆန်ဒါယီဆန်ဒါယီဆိုတဲ့အလူရှင်ကြတော့5000တေဂျုံလင့်ချင်းလူမျိုးကြတော့2တိဖောင်မျိုးစော်ဇုံလုံးဆိုတဲ့အလူရှင်ကြတော့3000ကိုဆိုင်မိုင်လာမျိုးမှာနေတဲ့အလူရှင်ကြတော့5000စခုံးနန်းခန်းဆိုတဲ့အလူရှင်ကြတော့တသိန်းတန်ကုန်ကချစ်သမီးလေးလောအိမ်ရွေဦးမနေ့ပြင်းဝင်းတဲ့လူက2000ဒေါ်ဆန်းယူမော်စုလေပြားလဲရန်ကုန်ကျတော့2000ဦးဆောင်ဆောင်သူဆရာမစောလေးတယောက်ပြည်မြန်မာမျိုးသမီးများ20ရောက်ပါနေပေါ့နော်6တိန်း4000 5000အကိုတူရဆိုတဲ့ကကြတော့တသိန်းမာတီဤဆိုတဲ့ကကြတော့8သိန်းအားလုံးစုစုပေါင်းဆိုရင်ဘယ်နော်20နဲ့4သိန်းနဲ့1000နဲ့5000ဟောလို့နောက်ခုဒီဟာပြန်လာပေးခိုင်းတာအဖားတို့ရဲ့စိတ်သက်ကိုလေးစားလို့ဆိုရင်မှအဲ1000တနေရာဖြစ်ပေါ့လေနော်ရင်းနှီးလောက်စားလို့ရအောင်ဆိုရင်မှလေနော်အဲ့လိုပြန်ပေးခိုင်းလိုက်တာပြီမရှိတဲ့လူကိုပြန်လူပေးပါဟုတ်ဘူးဟွာအခုဒီဟာလဲပါလေအခုဒီမှာပြောမလို့အခုဒီဟာစပိန်ဒစီလဲဝယ်လာလေးတာအခုဒီမှာစပိန်ဒစီဒီမှာဟောလို့ပြောတယ်ဟောဟိုတနေ့တော့ကလေးရများလေးကလေးရ4ယောက်ဆိုတော့တမီးတော်မှာကလေးရ4ယောက်ဆိုတော့ဗောနေအခုဒီအခုဒီကလည်း2တိန်းနဲ့မှ3500ဟောဒီတော့အခုဒီကလည်းမှကလေးတွေစီးဖို့တက်ပြန်ယူခဲ့ပေးတာဗောလို့နော်ဖားတော့တာဖားတို့ကျေးဇူးတင်ပါတယ်အခုဒီကလည်းပြန်ယူထားပေးလိုက်လေနော်ယူထားလိုက်လေနော်ဟောတွားလိုက်ပူဒီမှာစင်ရဒုခတဲ့လူပြန်လူပေးပါမိဖွားကနဲ့ပြန်အပ်ပေးလိုက်မယ်ဘယ်ဒီပဲဆောင်ကိုပြန်ယူတော့လိုက်ပါရပြီယူထားလိုက်တော့ပါလေနော်ယူထားပါယူထားကြပါအခုလိုကူညီပေးတဲ့အနေနဲ့ရရကအလူရှင်တွေအားလုံးကိုလည်းအရင်ကျေးဇူးတင်ပါလေနော်နာမည်တွေလည်းဖတ်မှားတဲ့အားတွေရှိနေခုနပေးကြပါနော်ကျွန်တော်တို့ကစာရထားတိတ်မတက်ဘူးဆိုတော့အကုန်လုံးကတည်တဲ့အတိုင်းပါပဲနော်တကယ်လို့ဟိုကတခြားအလူရှင်တွေကျွန်တော်နာမည်ဖတ်မှားတဲ့အားတွေအရင်ကတော့လုတ်ပြီးမှတကယ်လို့မလူပြစ်တဲ့ဟာတွေလည်းများရှိခိုင်းလဲဘိုင်ဘာဖုန်းနံပါတ် 3996653596 မှာဆက်သွယ်မေးမြန်းပြီးမှပြန်ပြောခဲ့ကြပါလို့မေတ္တာရက်ခံပါတယ်နော်အားလုံးကိုလည်းအရင်ကျေးဇူးတင်ပါတယ်နော်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေမြန်မာပြည်လည်းအမြန်ဆုံးအေးချမ်းပါစေတော့လည်းအရင်ကျေးဇူးတင်နေနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမှာတာတို့ဒီမျိုးတို့ရပါပြီဆောင်းမယ်你跟上我们去的路啊，不要路背吧。